Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ကျွန်တော် page မှာ live stream လုပ်ပြီးဇေယောင်းတဲ့ခါမှာဘာလို့ viewer ကြရလဲဘာလို့ဇေယောင်းဝယ်ကြရဆိုပြီးအဓိကအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြသွားမယ်။များသောအားဖြင့် page owner တွေကမသိနားမလဲပဲနဲ့သူတို့ page မှာအမားလေးလောက်တဲ့ခါမှာသူတို့ page မှာ live stream လုပ်ပြီးဇေယောင်းတဲ့ခါမှာ viewer ကြတော့ခဲ့တယ်ဇေယောင်းဝယ်ကြတော့ခဲ့တယ်ပြီးလို့ရှိရင် page ကိုလေးအနီရောင်အဝါရောင် reach တွေဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့ဘာကြောင့်ဖြစ်ရလဲဆိုပြီးအဓိကအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြသွားမယ်။ပထမ step ကကျွန်တော် page မှာ live stream လုပ်တဲ့ခါမှာကျွန်တော်နောက်ကတခြင်းလေးတွေဖွင့်အောင်ဆိုရှိရဲနောက်ကတခြင်းဖွင့်ပြီးတော့မယ်ဆိုရင်အနေနဲ့အမြင်ကျွန်တော် page မှာ straight လာပြီးမှ page ကိုလေးအနီရောင်အဝါရောင်ဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး page ကိုလေးအနီရောင်အဝါရောင် page ကိုလေးဒီမှာ error တစ်ခုပြသွားခဲ့ပြီးကျွန်တော် page မှာ live stream ဘလောက်ပဲလူနဲ့လူအများကြီးကိုမရောက်ဘဲနဲ့လူအနည်းပါးစီပဲရောက်တဲ့အတွက်ကြောင့်မို့ reach တွေ mismatch ကျတော့ခဲ့တယ်နံပါတ်2 step ပဲကျွန်တော် page မှာ live stream လုပ်တဲ့ခါမှာကျွန်တော်တို့တွေ page နဲ့ cap မဲပေါက်ပြီးမှကျွန်တော် customer တွေအတင်းအတမ sharing လုပ်ခါမှာ customer တွေမဲပေါက်ချင်တဲ့အတွက်ကြောင့်မို့ group ပေါင်းများစွာမှာခဏ sharing လုပ်တဲ့တချို့ customer တွေက Facebook account တစ်ခုထင်တယ် group တစ်ခုထင်မှာပဲ50ချင်း sharing လုပ်ပြီးသွားတဲ့အခါမှာကျွန်တော် page က Facebook တင်ဖက်ကကြည့်ပြီးဆိုရင်မျိုးတောင်းနဲ့လုပ်တဲ့အတွက်ဆိုမှ page မှာ effect တစ်ခုမှတစ်ခုဖြစ်စေတယ်။များသောအားဖြင့်က page view တွေ reach တွေကျတဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး။တကယ်လို့ကျွန်တော် customer sharing လုပ်ခိုင်းခြင်းနဲ့ဆိုရင်သူတို့ရဲ့ Facebook account တစ်ခုထင်တယ် group မှာတစ်ကျင်တော့ sharing လုပ်ခိုင်းပါပြီးလို့ရှိရင်သူတို့ရဲ့ wall မှာပဲ sharing လုပ်ခိုင်းပါ။နံပါတ်3 step ကြတော့ကျွန်တော်မှာတစ်ချက်ပြပေးလိုက်ပါမယ်။ကျွန်တော်ဒီမှာ sharing နဲ့ပတ်သက်ကျွန်တော်တစ်ချက်ယူသွားပြမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ဒီ page ကိုလည်းမသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ live stream သူရဲ့ page မှာတင်ထားတဲ့ content တွေဒီလိုမျိုး Facebook account တစ်ခုထဲနဲ့ပဲ group ပေါင်းများစွာမှာ sharing လုပ်ထားတယ်ဒီလိုမျိုး sharing လုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page quality အနည်းအောင် 100% ဖြစ်သွားခဲ့မယ်page quality အနည်းအောင်ဖြစ်တဲ့ချိန်မှာဆက်လက်ပြီးဒီလိုပဲအမားလုပ်မယ်ဒီလိုပဲ group ပေါင်းများစွာမှာ sharing လုပ်မယ်ဆိုရင်ကျွန်တော် page က has been removed has been delete ဆိုမှ page က post တဲ့အပိုင်းတွေပြတော့ခဲ့မယ် message ပို့တဲ့အပိုင်းတွေပြမှာ page က delete ဖြစ်တော့နိုင်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့သူတို့ page မှာ post တင်တဲ့ခါမှာဒီ phone number လိပ်စာ sign လိပ်စာဘာညာရေးပြီးသွားတဲ့ဥစ္စာရှိရဲ့အဲ့လိုမျိုးခဏရေးဖို့ပြင်တဲ့အတွက်ကြောင့်ပထမသူတို့ရေးပြီးသွားတဲ့စာသားတွေပဲ page ကနေဒီလိုမျိုး copy ပြီးမှနောက်တစ်ခါ post တင်တဲ့ခါမှာဒီစာသားကိုပဲ page လုပ်ပြီးတင်တဲ့ခါမှာစာသားနဲ့ပတ်သက်ပြီး reuse ဖြစ်တော့ခဲ့တယ်ခဏလုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page ကိုလေးအနည်းအောင်ဖြစ်တော့ခဲ့တယ် page မှာ error တက်တော့ခဲ့တယ် reach ပဲကျတော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော်စာတွေခဏရေးဖို့ပြင်နေဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုး note ထဲမှာကျွန်တော်တစ်ခေါက်ကိုယ်တိုင်ရေးပြီးထားလိုက်ပါကိုယ်တိုင်ရေးပြီးသွားတဲ့စာသားတွေကျွန်တော်ဒီ page မှာ post တင်တာခေါက်တိုင်းကျွန်တော်ဒီ note ထဲနဲ့ copy ပြီးတင်လို့ရတယ်တကယ်လို့ကျွန်တော် page 4-5ခုရှိရဆိုရင်တော့ပဲကျွန်တော်ဒီလိုမျိုး note ထဲနဲ့ copy ပြီးမှ page ထဲမှာတော့ပြီးတင်လို့ရတယ် page ကနေ copy ပြီးနောက်ထပ် page တစ်ခုမှတင်လို့မရဘူးဒီ page မှာ copy ပြီးမှဒီ page မှာနောက်တစ်ခါ post တင်တဲ့အခါပြန်တော့တင်မယ်ဆိုရင် reuse content ဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ page owner ကျွန်တော် page နှစ်ခုသုံးခုကင်တယ်ဒီ page မှာတင်ပြီးတော့ post တွေကိုလည်းပြန် copy ပြီးမှနောက်ထပ် page တစ်ခုမှတော့ပြီးတင်တဲ့အခါမှာလည်း reuse content ဖြစ်တဲ့အတွက်ကျွန်တော်ဒီလိုမျိုး note ထဲမှာကိုယ်တိုင်ရေးပြီးမှ page 50ခုမှတော့ပြီးမှတင်မယ်ဆိုရင်လည်း 100% reuse content လုပ်နေတယ်အခုပြောတော့တယ်စီးမြင်နေတာတခြားလေးလိုက်လာပြီးတော့မယ်ပြန်မှ fix လုပ်ပြီးတော့မယ်ပြုပြင်ပြီးတော့မယ်အမှားနဲ့ပတ်သက်ပြီးပြန်မှပြုပြင်ပြီးမှပြန်မှ request ပြီးပါညာတင်ပြီးတော့မယ်ဆိုလို့ရှိရင်တော့ကျွန်တော် page ကပြန်မှ live stream ပါညာလုပ်ပြီးတော့မယ်ဆိုရင်အရင်ကအတိုင်းကျွန်တော် live stream လုပ်ပြီးတော့မယ်ဆိုရင် view တွေပဲပြန်ကောင်းလာမယ် reach တွေပြန်ကောင်းလာမယ်ဇေယောင်းစုဝဲပါညာပြန်ပြီးကောင်းလာခဲ့ပါမယ်တကယ်လို့မပြုပြင်မယ်နဲ့ဆက်လက်ပြီးအမှားလုပ်ပြီးတော့မယ်ဆိုရင်ကျွန်တော် page ကအချင်းမျိုး delete ဖြစ်တော့နိုင်တယ်အချင်းမျိုး Facebook account ထဲနဲ့ page ကပျောက်သွားနိုင်တဲ့အတွက်အထူးပြုဆက်လို့ရပါတယ်ဒီနေ့ဒီဗီဒီယိုမှာအားလုံးနားလည်သဘောပေါက်လို့ကျွန်တော်ထင်ပါတယ်ဒီနေ့ဒီဗီဒီယိုဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးတွေ page မှာ issue ဖြစ်နေ page ကိုလည်းအနည်းအဝါရ page နဲ့ပတ်သက်ပြီး error တစ်ခုတက်နေဆိုရင်အပေါ် Viber နဲ့တစ်ဆင့် contact လုပ်မှမြင်ရနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်